ဝမ်းချန်နေရဲ့ပရိသတ်များအားလုံးပဲမင်္ဂလာပါရှင်၃မိနစ်ကျမ်းမာရေးအစီအစဉ်ကနေပြန်လဲကြိုဆိုလိုက်ပါတယ်ဒီနေ့မှာပြပြပေးသွားမယ့်အကြောင်းအရာလေးကတော့ကင်မွန်ချိန်ရွယ်နဲ့ပတ်သက်တဲ့ကျမ်းမာရေးအကျိုးကျေးဇူးတွေပဲဖြစ်ပါတယ်ဒီတော့အစီအစဉ်လေးမစခင်မှာကျမတို့ရဲ့ဝမ်းချန်နေကို subscribe လုပ်ပေးခဲ့ပါအောင်ရှင်အသစ်တင်တိုင်းသိရအောင်လို့လည်းဘေးနားကခေါင်းလောင်းလေးကိုနှိပ်ပေးခဲ့ပါအောင်နော်ကင်မွန်ချိန်ရွယ်အကြောင်းကိုပြပြရမယ်ဆိုရင်တော့သူကຫນွေပင်အမျိုးအစားဖြစ်ပါတယ်ကင်မွန်ချင်ဟာအသေးအတွက်အသုံးဝင်ပါတယ်။အရွက်နုပုံချိန်ပြီးအသေးရောင်တဲ့နေရာမှာလိမ့်ပြီးမယ်ဆိုရင်တော့ယောဂသတ္တစီနိုင်ပါတယ်။ကင်မွန်ချင်ရွက်အနုကိုညက်အောင်ထောင်းပြီးတကြားအနေငယ်နဲ့ရေချက်အေးနဲ့နေ့စဉ်တောက်ပြီးမယ်ဆိုရင်တော့အပြင်းယောဂကိုသတ္တစီနိုင်ပါတယ်။ပြီးတော့ကိုဖိုးကိုရောင်ယောဂတွေကိုလည်းတောက်ကင်းနိုင်ပါတယ်။ကင်မွန်ချင်ကိုရေနွေးအနေငယ်နဲ့တောက်ပြီးမယ်ဆိုရင်လည်းဝမ်းချုပ်တာ၊လေချုပ်တာတွေကိုသတ္တစီနိုင်ပါတယ်။ပြီးတော့ကိုရင်းအပူကိုငိမ့်စေပါတယ်စီးရွှင်စေပါတယ်စီးပူစီးအောင်ကောင်းမွန်စေပြီးတော့အစီကျလှပစေပါတယ်ပြီးတော့အစာအိမ်ယောဂါငှက်ပြားယောဂါအရေပြားပေါ်အဖြူကွက်ထခြင်းများကိုကင်မွန်ချင်စားခြင်းအဖြစ်သက်သာပျောက်ကင်းစေပါတယ်နှလုံးယောဂါဝေဒနာခံစားနေရသူတွေအနေနဲ့ကင်မွန်ချင်၅ချက်သာထက်ညက်၁၀ချက်သာစားအသင့်တင့်နဲ့ရောကျိုပြီးတော့နေ့စဉ်တောက်တင်ပါတယ်ပြီးတော့ဥယောင်ယောဂါခံစားနေရသူတွေအစာမချေသူတွေအစာလည်းမကောင်းတဲ့သူတွေအစာအိမ်မကောင်းတဲ့သူတွေကင်မွန်ချင်ကအစွမ်းတက်တဲ့ဈေးတစ်ခွက်ဆိုတာသိစေချင်ပါတယ်။နောက်တနည်းကတော့ကင်မွန်ချင်အရွယ်ရင်းရင်ကိုစားအနေငယ်နဲ့ညံ့အောင်ထောင်းပြီးတော့အရှိကိုအဖက်မပအောင်ညှိယူပါ။မျက်စိနာမျက်ရည်ကိုဝေဒနာတွေကိုသက်သာစေပါ။ပြီးတော့အမျိုးသမီးတွေအတွက်စပင်ကောင်းစေဖို့ကိုကင်မွန်သည်တရော့ပင်အခောက်တုံးနဲ့ကောင်းလျှော့မယ်ဆိုရင်တော့ဥယျာဉ်ပြားကိုအေးမြစေပြီးစပင်တန်ဆွမ်းစေပါ။ကင်မွန်ရွက်ကိုကျိုးပြီးတော့နေ့စဉ်ညအိယာဝင်တိုင်းတောက်ပေးမယ်ဆိုရင်တော့စားဝင်အိပ်ပျော်ပြီးကျန်းမာရွှင်လန်းစေပါ။ဒါတော့ကင်မွန်ချင်ရွက်ရဲ့အကောင်းဆုံးလေးတွေကိုပြပြပေးခဲ့ရပါပဲဖြစ်ပါတယ်။အခုလိုမျိုးအကျိုးရှိစေမဲ့ဗီဒီယိုလေးတွေကိုကျမတို့ One Channel ကနေဆက်စပ်မပြတ်တင်ဆက်ပေးဖို့မှာဖြစ်တဲ့အတွက်ကြောင့်ပရိသတ်များဆက်ဆက်ဆောင်ကြည့်ပေးကြဖို့အမေ့ကြပါနဲ့ရှင်။ One Channel ရဲ့ပရိသတ်များအားလုံးပဲစမ်းမပြုရှင်ပြီးတော့တာယာပြုရှင်တဲ့ပုံရည်ကိုပိုင်ဆိုင်နေကြပါစေ။Thank you.